အဲ့ဒါအနုပညာဒီအလှူရှားမှုတွေအကုန်လုံးဒါပရိသတ်တွေကလည်းအားပေးလို့ပါပြီးတော့ဟိုဒီဇလန်းတွဲဆိုလို့ရှိရင်လည်းပရိသတ်တွေတိုက်နှစ်တက်တယ်ဆိုတော့အရန်ပျော်တယ်ပြီးတော့ကိုယ့်ရဲ့ဇက်ကောင်လေးတွေပရိသတ်ရင်ထဲမှာကျန်ခဲ့တယ်ဆိုတော့ဒါကြိုးစားကြိုးလည်းနေပါတယ်အခု2019မှာရိုက်မယ်ဒီဇလန်းတွဲဆိုလို့ရှိရင်လည်းပရိသတ်ရင်ထဲမှာကျန်ခဲ့မယ်လို့ထင်တယ်ကိုကိုတိုင်းလည်းဒါဟိုအရန်စိတ်ဝင်စားတဲ့ဇလန်းတပုတ်ဖြစ်တယ်ဆိုတော့အတွက်ဒါပြသတဲ့အခါမှာလည်းပရိသတ်တွေကြိုက်မယ်လို့မျှော်လင့်ပါတယ်now ထက်ဒီအကုန်လုံးပေါ့နော်ဟိုစူးစမ်းစီခြင်းနဲ့ပြီးတော့ဒီကိုယ့်ရဲ့ character ကိုအမြဲတမ်းဟိုစိတ်နှစ်ပြီးတော့တရုပ်ဆောင်ဟိုနာပို့ပြီးတော့အကောင်းနေပေါ့နော်ဆိုတော့ကိုယ်တိုင်လည်းအမြဲတမ်းတော့ဒါစူးစမ်းနေသေးပါပဲမောင်လေးဆိုလို့ရှိရင်လည်းအမေတိတလောက်တက်တလောက်ပေါ့နော်ဒီအနည်းပညာပိုင်းနဲ့ပတ်သက်ပြီးတော့အဲ့လိုလေးတော့ပြန်ပြန် sharing လုပ်ဖြစ်ပါတယ်ဟုတ်အရင်ပြောပါတယ်ဒါမေးမောင်လေးကိုရောအားပေးကြရဲချစ်ကြရဲအတွက်အရင်ကိုပြောပါတယ်ဟုတ်အကယ်မီပြီးပွဲမှာကျတော့ဒါဒီနေ့ရရုပ်ရှင်ကားရဲ့အားလုံးကလည်းဟိုအရန်ကိုကောင်းတဲ့ကားလေးကြီးပဲဆိုတော့ဟိုရမယ့်သူတွေအားလုံးလည်းမိကကြူပြီးတော့ဒါ congratulation လုပ်ချင်ပါတယ်အဲကြည့်ဖြစ်ပါတယ်ဟိုကားတိုင်းမကြည့်ဖြစ်ပေမဲ့အဲ့လိုဟိုအမြဲတမ်းပေါ့ဒါနာမည်ကြီးတဲ့ကားလေးလည်းကောင်းကြည့်ဖြစ်တယ်လို့ကားတိုင်းတော်တော်များများတော့ကြည့်ဖြစ်ပါတယ်ဒါပေမဲ့ဟိုအကုန်လုံးတော့မဟုတ်ဘူးပေါ့နော်ဟုတ်ရိုက်ခဲ2018မှာရိုက်ခဲ့ယုံကြည်ကားရရတော့ဟိုတကားနဲ့တကားဟို character ရေလုံးဝမတူဘူးပေါ့နော်အဲ့တော့ character လည်းတင်ပေးကြတယ်ဆိုတော့ကိုယ့် character ကိုလည်းကိုအဝတ်စားစားပေါ့ပြင်ဆင်ပြီးတော့ဒါတရုပ်ဆောင်ပြတယ်ဆိုတော့2019မှာလည်းဟိုတရုပ်ဆောင်ရှင်တဲ့ character ကြီးရှိတယ်လို့ဒါ glacan နဲ့ character ကြီးမှာလည်းကိုအများကြီးပြင်ဆင်ပြီးတော့တရုပ်ဆောင်ပါပါအဲအဲ့လိုမျိုးတော့မစဉ်းစားချက်ဘူးအားလုံးကဟိုအနုပညာရှင်တိုင်းရောကိုကလေးစားအကြရယ်ဆိုတော့အားလုံးလည်းပြီးချင်တာပါကောအော်အဲ့ဒါတော့ဟိုပါလေးဟိုဒီ2018ကောင်ထောင်းမှာပေါ့2019ဒီနှစ်တစ်ကူမှာဒါအဲ့လိုပဲပြောပြစ်လိုက်တာပါအာအချီရတော့အာကြောက်ရဲပါပဲအာတကယ်လို့ဟိုရှိခဲ့လို့ရှင်တာဒါပြိတ္တသိမ့်မှာပေါ့နော်အခုထိတော့ဘာမှမရှိသေးဘူးအလုပ်ကိုပဲဒါလုပ်ဖြစ်နေရပေါ့နော်အချစ်တဲ့သူရှိလို့ရှင်တာပြောမှာပါအလုပ်တွေကြတော့အလုပ်ကိုပဲအလုပ်တွေလည်းအခုများတယ်ဆိုတော့အလုပ်တွေပို့ပြီးတော့ဟိုခေါင်းနဲ့ထည့်ပြီးပဲပို့ပြက်လုပ်ဖြစ်တယ်အဲ့အမှလည်းပို့ပြီးတော့ဒါစိတ်ဟိုနောက်မှဆိုလိအေးချစ်သူထားလိုက်လို့ရှင်ကြတော့လေစိတ်ကနှစ်ခွဖြော်သွားတယ်ပြီးတော့အရန်ချစ်တဲ့တဲ့ထဲမှာပါတော့အရန်လည်းတဝင်တူတတ်တယ်အရန်လည်းချစ်တတ်တယ်ပြီးတော့ကိုယ်ကလည်းအလုပ် queue ဆိုင်မှာကြိုက်တာဆိုတော့ဟိုစိတ်ကနှစ်ခွဖြစ်သွားမှာဆိုတိတ်ပြီးတော့ဒီအလုပ်ဖက်ကိုနည်းနည်းအားနေသွားမှာဆိုFacebook မှာတော့အဲ့လိုမတင်ချင်ဘာဖြစ်လို့လဲဆိုတော့ဟိုကိုကိုရိုင်းကဒီတယောက်ကိုပဲဟိုအကြောင်းမျိုးမျိုးကြောင့်လည်းပြတ်သွားနိုင်တယ်ဒီတယောက်ကိုပဲရေရှည်အေးဟိုလက်ထပ်ဖို့ဒီတကယ်အရင်လုံးဝဖြစ်သွားပြီဆိုလို့ရှိရင်တော့ဒါပြောပြမှာပေါ့နော်ဟိုတကယ်ဟိုခဏလေးပဲဘာမှလည်းဟိုပြတ်သွားရဲဆိုတော့ဒါကိုပြောပြီးအလကားဖြစ်သွားမှာဆိုတော့လေအဲ့လိုလုံးဝဒါတေးကြရဲဆိုလို့ရှိရင်တော့ဒါပြောပြမှာပေါ့အဲဒါကိုယ်လည်းချစ်တယ်ပြီးမောင်လေးကိုလည်းချစ်ကြတော့ဒါရောင်းမလို့ခေါ်ကြရဲတော့လည်းဒါပျော်ပါရဲ့ဟိုအကောင်တော့ချစ်လို့ခေါ်ကြရဲဆိုတော့ဟုတ်ပရိသတ်တွေအားလုံးမျိုးအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဒီဆက်မကလည်းအားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်